ဖြင့်ဥပဒနာစရှိတဲ့ပုဂ္ဂိုလ်ဤအလုံးလို့သာမှားလိုက်ဥပဒနာစရှိတဲ့ကြာတချို့ဥပဒနာရှိတာမရှိတာမှဆိုလို့ကြက်ကြက်သိနေတာနော်ဥပဒနာရှိတယ်ဆိုရှိတယ်ပြဘာမှမတွေ့ဘူးကဒါနဲ့စင်ကြီးခိုင်တာပဲဘယ်နဲ့ခိုင်ရဘာမှမတွေ့ဘူးဆိုတာသူဒီစိတ်ကလေးကရှိတော့မရှိဘူးလားရှိပါဘူးရှိရင်ကြီးများတယ်တွေ့ရတယ်မတွေ့တာဒီစိတ်ကိုပြန်ပြီးခင်ဗျားတို့ကရှိမရှိပြန်ကြည့်တော့ပြန်ကြည့်တာသူကဘယ်လိုပြောသော်ဒါပြန်မတွေ့တဲ့စိတ်ကလေးကဘာမှမတွေ့တဲ့စိတ်ကလေးကမတွေ့တာနဲ့ပဲအနစ်ဆက်ရောက်တယ်။တဘောကြဘာမှမတွေ့တဲ့စိတ်ကဘာဖြစ်သွား။မတွေ့သူရှားတော့ရှားတော့အာမေသူတွေ့ရင်မတွေ့ဘူး။မတွေ့တော့နဲ့ပဲသူအနစ်ဆက်ရောက်သွားတယ်။အဲ့ဒီအနစ်ဆက်ရောက်တဲ့စိတ်ကိုချစ်တို့ကမတွေ့တဲ့စိတ်ကလေးကိုချစ်တို့ကညာနဲ့နောက်ကနေကြည့်။တဘောကြမတွေ့တဲ့စိတ်ကလေးညာနာကကြည့်ပြပါရှင်းမလားညာနာကကြည့်ပြလိုက်တော့မတွေ့တဲ့စိတ်ကလေးကတော့သက်တမ်းကုန်သွားပါဖြစ်တော့သက်တမ်းကုန်သွားတော့သူ့ပါဆိုကြအနိစ္စသက်တမ်းကုန်မှန်ပြီးသွားတာလေသက်တမ်းကုန်တာပြီးအောင်လားလုံးအဲအာရုံဒီတဲ့ငရမတွေဥပဒနာမရှိတော့ဘူးဖြစ်ရရှင်မရှိတတ်တဲ့စိတ်ရှုမှတ်မိကြပါလားဥပဒနာမရှိတော့ပါဘူးရှင်ဘယ်လိုလုပ်လဲအမတော်ဆန်းတဲ့စကားပါလားခင်ဗျားတို့အောင်းမင်းအောင်းမင်းနဲ့မဲဦးဝင်းတို့ဥပအောင်တို့ဟမ်ဆန်းတယ်လားတဲ့ရိုးရပဲလားအလုံးစားဓမ္မတွေဆန်းနေတယ်လားရိုးရလားတို့တော့ခင်ဗျားတို့ကဥပဒနာတွေးရနဲ့ဥပဒနာမရှိရတော့လို့သင်ရတာပါရှင်းလားဥပဒနာရှိရတွေးရနဲ့ပါတော့အဲတွေ့ရနေတဲ့ရှုရအာယုံပေါ်လာရသနဲ့ခင်ဗျားတို့ကမရှုတတ်ဘူးပြောနေလို့ရှိတာရှားနေတယ်ကိုရှားတာပြတ်တာမသိဘူးဘယ်နဲ့ဆိုရရှိတာရှားတာပြတ်တာအဲကိုရှားတာပြတ်တာမသိတော့တရားဓမ္မတို့ရစ္ဆာလောက်ခင်ဗျားတို့သူရဲ့သဘောရှိတယ်ဘယ်ရှားတွေ့တော့သဘောကျလားအခုဉာဏ်ပါကြရဥပဒနာရှိတဲ့အခါကျရင်ရှင်းဆိုပဲစိတ်လာရတယ်မတွေ့တဲ့စိတ်လာရတယ်ဥပဒနာကိုရှာမလို့ရှုစရာကိုရှာမတွေ့တဲ့စိတ်လာရတယ်အဲ့ဒီလာရအဲ့ဒီလာတဲ့စိတ်ကိုဘာလို့ ਆ အဲ့ဒီလာတဲ့စိတ်ကိုနောက်နာနဲ့ရှုပြီဒီလာတဲ့စိတ်ကရှိမရှိရှုလိုက်တဲ့အခါကျတော့နောက်ညာမနာပဲသူရှိသေးရဲ့မရှိတော့မရှိတဲ့စိတ်ကလေးရှာတဲ့စိတ်ကလေးပါဆိုကြမှာအင်းရှာတဲ့စိတ်ကလေးမရှိတာသိတာကဒါဘာရှုတာတုံးလို့မေးတော့မှမနေ့ကတရားဓမ္မတွေမမေ့ကြရဲ့လားဘယ်စိတ်ရှုတာပါလိမ့်မလို့မေးတော့မှအင်းသမောစိတ်တန်သမောစိတ်တန်ဒီပဇာနာတိအလုတ်ခိုင်းတာဆရာဘုန်းကြီးရဲ့ရင်းမိလားမောစိတ်ပရမရှိရှုလို့ဘာမှမမြင်ဘူးဆိုတော့မောစိတ်ပေါ်ကအဲ့ဒီမောဟစိတ်ကလေးကိုပဲဘုန်းကြီးတို့ကတခါတော့ဥပဒနာအာယုံလုတ်ပလိုက်တယ်ဥပဒနာအာယုံလုတ်ပလိုက်တဲ့အခါကျတော့ဘာမှသူမသိတဲ့စိတ်ကလေးဥပဒနာရှုစရာရှောင်တွေ့တဲ့စိတ်ကလေးကဘာစိတ်တယ်အဲ့ဒီမောဟစိတ်ကလေးကလည်းသူ့သက်တမ်းဘလောက်တော့အဲဒီနေ့ဆိုသူချုပ်သွားပြီအဲ့ဒီရှုစရာမရှိတဲ့စိတ်ကလေးကိုနောက်ကပြန်လာညာနဲ့ကြည့်ဟမ်ခုနကရှောင်နေတဲ့စိတ်ရှိမရှိမရှိတာကပါဆိုမှာအင်းကြော်တဲ့စိတ်ကမကသဘောကျလားမရှိတာကရှားတဲ့စိတ်ကအဲ့ဒီလိုလုံးပြီးတကလားနေကြလို့ရှင်းရင်ဖြင့်နောက်တစ်ခါပြန်ကြည့်ပြန်မတွေ့တာပဲရှုနေရှင်းမလားဘာရှုနေရမတွေ့တာပဲရှုနေတော့မတွေ့တဲ့စိတ်ကလေးသာဆိုရတယ်ကျွတ်ညာကတော့တွေ့သူကတော့ဖြင့်မတွေ့ဘူးလို့သာတရားရတယ်။သူရှေ့ရှာလို့သာမတွေ့တာ။သူသေးတာကျွတ်တော့တွေ့တယ်။ရှင်းမလား။သူရှေ့ရှာတော့ခဏ။သူသေးတာကျွတ်တာ။အန္တရာယ်ကျွတ်တော့ဘာနုပဒနာဖြစ်သွားတယ်လို့မေးတော့စိတ်ဓာတ်နုပဒနာဖြစ်သွားတယ်။အင်းဓမ္မနုပဒနာဖြစ်သွားတယ်ဆိုတော့ဗျာ။စိတ်ကလေးချုပ်ပြသွားတာသိရင်စိတ်ဓာတ်နုပဒနာ။ဟုတ်လား။စိတ်ကလေးဒုက္ခရောက်သွားတာသိရင်ဓမ္မနုပဒနာ။ရင်းမိဗျာ။စိတ်ကလေးဒုက္ခရောက်သွားတာသိရင်စိတ်ကလေးပြတ်သွားတာသိရင်စိတ်ဓာတ်ဥပါဒနာစိတ်ကလေးဒုက္ခရောက်သွားတာသိရင်ကဲခုံးပါအောင်သွားဦးလားမ
ပါဘူးလားတရားဓမ္မရှင်းကြရလားဥပဒေမှာရှုတတ်ပလားရှုရှုရင်ပါဘယ်ဘယ်စိတ်ပေါ်ရတယ်ဘာမှချမ်းလေးတဲ့စိတ်လာရတယ်နော်ရင်းနေကလားဥပဒေမှာယောဂီပုဂ္ဂိုလ်များရှင်းစွာပါလာရတယ်အဲဘာမှချမ်းလေးတဲ့စိတ်လာပြီအဲ့ဒီဘာမှချမ်းလေးတဲ့စိတ်ကိုပါလို့ရနောင်ညာနဲ့ရှုပြစမ်းပါရှင်းမလားရှုတော့ကလားနောင်ညာနဲ့ရှိတော့ဘာမှရှာမလို့တဲ့စိတ်ကဘာဖြစ်သွားလဲ။အင်းနောင်ညာကဘာဖြစ်လဲ။အဲ့တော့ဘာရှုတာတုန်းကမဲလို့ရှင်းတယ်။ဗာမောစိတ်တန်ဗာမောစိတ်တန်ဒီပဇာနာတိလောက်တယ်လို့ဖန်လာ။သဘောကျလား။ဗာရဲ။ဟောခင်ဗျားတို့ဆေးသွေးသားနဲ့မစားရလို့ဖြစ်သွားတာဘူး။ဗာရဲ။သေးသေးသာနာမစောရလို့ခက်သွားတယ်ဆိုတော့ခင်ဗျားတို့ဒီနန္ဒရမအရင်ရှေးခါတုန်းကမနမင်းကြီးရှိတယ်မနမင်းကြီးရှိအဲဒီမနမင်းကြီးနဲ့ကဥက္ကမတော်ရဲ့ရဇန်တွေဘာတွေနဲ့ချီဦးတဲ့ပုဂ္ဂိုလ်ကသမရောဆရာဘုဆိုတဲ့ကျောင်းမှာပေါ့အဲဒီဆရာဘုဆိုတာကဘုမရပုရကနော်အဲဒီဆရာဘုကသမန္တရောဆောက်ပြီးမန်းလေးတောင်မြို့ဆိုတဲ့ဒီတောင်မြုပ်ကိုသွားဖို့သူရှင်နဲ့ဒီနန္ဒဝေမို့သွားတာလူတယောက်ကသခွားကြီးတော်ကြီးချမ်းပြီးကြတာ။ဗမန္တရာဇယတ်တိရှိအဲ့ဒီဇယတ်ပေါ်မှာသူထွေးသူကရှိတပည့်တွေနဲ့လာတယ်။ဟာဟိုလူကြီးရပါဘူးကွာ။ဘာလို့ဖြစ်နေတော့ထွေးအိမ်နေရှာတယ်။သူကြည့်ရတယ်လည်းမတတ်ပါဘူးထင်တယ်။သောမေဇံတိတွေဆိုသောမေတော့ဒကာရမတို့လေနာရလို့ပြောလိုက်အနေနဲ့ခေါ်သိထားနိုင်လို့ဘာဖြစ်လဲ။မင်းတော်ကလို့သူထားနိုင်လေလား။မထားနိုင်တဲ့အိမ်နေတော့အော်မသိတော့သိခက်တာပဲ။ဟေးဆိုပြီးကြတာသူထားမှလည်းခေါ်သိကွာကျွေးလိုက်ဆံပါခွဲပြီးတော့။လေအားနဲ့တော့နားနေတာသခေါ်သိကလေဖြည့်ပေးလိုက်တော့သူခဏလေးပဲလေနာပြောက်ပြီးသူထမ်းသွားတာ။တပည့်ကြဘာဖြစ်လို့တော့ဆေးစရာတော့ဖြစ်နေ။ဆေးစရာရှူရတဲ့အတိုင်းရင်ကြီးကလားဒီကလေးဆေးပါတော့နဲ့မတော့မိဒါကြောင့်သူလင်းနာခံရချာရင်ကြီးကလားဘယ်လိုကြောင့်ပါလဲဆေးတော်လူထားမှာလားအဲသူထားပြီသူပဲလင်းနာထားနေတယ်သူပဲလင်းနာထားနေတာဒီမဲ့ဆေးရှာအောင်တော့မလို့ကြားမလို့ပြသူတွေမသိတဲ့ပုဂ္ဂိုလ်တက်ကအခုတော့ဆရာကောလာတော့ကွာသူပါတဲ့ခါတခွာဒီပဲခွဲပြီးသူကျွေးလိုက်ပါဆိုတော့လေအားပြည့်သွားတဲ့ခါကျတော့လေကပြည့်သွားပြီးတော့တခါလေဒီဆိုရီဆောင်ကြီးသူကတခြားချမ်းသွားတာပဲ။ဒါကသူဆေးနဲ့သူပြောက်တာပေါ့ဗျာ။မှန်ပါပါ။ဟုတ်ကဲ့။မသိတာဆေးမှန်းသိတယ်ရဲ့။သိတာလည်းဆေးတခါလေးရောကံပြောက်ပြီ။အဲခင်ဗျားလည်းရှုစရာမရှိရှုလို့ရှုတယ်ဗျာ။ဘာမှမတွေ့ဘူးဆိုလို့ရှိရင်လည်းအဲဒီဘာမှမတွေ့တဲ့ဥစ္စာခင်ဗျားလေးနိဗ္ဗာန်ရောက်တဲ့ဆေးပဲ။ရင်းနေလား။ဘာမှမတွေ့တဲ့စိတ်ကလေးကဘာပါလိမ့်။အဲ့ဒီစိတ်ကလေးကိုခင်ဗျားတို့ကဘာမှမတွေ့တဲ့စိတ်ရှာတော့ရှာမိတာပဲရှာမိတဲ့စိတ်ကလေးကဘာမှမတွေ့ဘူးမတွေ့တဲ့စိတ်ကလေးကဒကာဓမ္မတို့သူ့သက်တမ်းမှာရှိလိုက်ခဏဆိုကြတယ်နေနေဆိုတော့ဖြစ်ပြတော့နေဘူးလားအဲ့ဒီဖြစ်ပြကိုခင်ဗျားတို့ကနောက်ကနေဖာလို့ရညနေရှိလိုက်တော့မတွေ့တဲ့စိတ်ကအိဋ္ဌာဟုတ်လားရှိတယ်ကမဖြစ်ဘူးလားအဲ့တော့ခင်ဗျားတို့ဒီဥပဒနာအစမတွေ့တဲ့စိတ်ကသာမှတ်ပြီးတော့